ဟုတ်အားလုံးပဲမင်္ဂလာပါညီမကတော့နီလာထေးပါဒီနေ့ပေါ့နော်ညီမဒီဘေကနာတွေအတွက်ပေါ့နော်ဒီအဖရာဖက်အဲอืมအသုံးပြုနည်းလေးကိုပေါ့နော်ညီမဒီလေ့လာထားတဲ့လောက်ပြောပြပေးသွားမယ်ပေါ့နော်အာအဖရာဖက်ကပေါ့နော်ညီမတို့ဒီ Adobe ရဲ့Adobe ထဲမှာပါတဲ့တစ်ခုပဲပေါ့နော်သူ့ကိုကြောဒီညီမတို့motion graphic တွေပြီးရင် visual effect animation composition ပေါ့နော်အစားရှိသဖြင့်ပေါ့နော်အဲ့ဒါတွေမှာအတွက်ပေါ့နော်အသုံးများတဲ့ဒီ Adobe ရဲ့ software တစ်ခုဖြစ်တယ်ပေါ့နော်อืมusage အသုံးပြုတဲ့ဟာတော့ညီမတို့ဒီအစောနာပြောသလိုပဲဒီmotion graphic တွေ animated graphic မှာပေါ့နော်ဒီ logo animation တို့ပေါ့နော် text animation တို့ပေါ့နော်အဲအဲ့လိုမျိုးနေရာတွေမှာသုံးနေပေါ့နော်နောက်တစ်ခုကဒီ special effect တွေပေါ့နော်ဒီ explosion တို့ rain တို့ပေါ့နော်နောက် smoke fire စသဖြင့်ပေါ့နော်အဲ့လိုမျိုးspecial effect တွေသုံးချင်တဲ့ခါမှာလေဒီ After Effect ကိုအသုံးပြုရပေါ့နော်နောက်တစ်ခုကဒီ animation တွေပေါ့နော်မှာ character animation တို့ object movement တို့ပေါ့နော်အစားရှိသဖြင့်ပေါ့နော် 2D 3D animation တွေအဲ့လိုမျိုးခါမှာလေAfter Effect ကိုသုံးနေပေါ့နော်နောက်တစ်ခုကဒီအာ composition ပေါ့နော်အဲဒီတခြားစီရှိနေတဲ့ layer တွေပေါ့နော်ဥပမာဗီဒီယိုကတက်တက်တို့ပုံကတက်တက်အဲ့လိုမျိုးတွေ animation တက်တက်ပေါ့နော်အဲ့လိုမျိုးတွေကိုပေါင်းစဲချင်တဲ့ခါမှာဆိုရင်လေဒီ After Effect ကိုသုံးနေပေါ့နော်နောက်တစ်ခုကကျတော့ဒီဗီဒီယိုတွေမှာပေါ့နော်ဗီဒီယိုတွေမှာဒီကာလာကာလာပိုင်းပြင်တာလို့ပေါ့နော်နောက်ကtransition တွေတို့ပြီးတော့slow motion ပေါ့နော်အဲ့လိုမျိုး size ပြအဲ့လိုမျိုးဗီဒီယိုပြင်တဲ့ခါမှာလည်း After Effect ကိုသုံးနေပေါ့နော်နောက်တစ်ခုကဒီ loading file ပေါ့နော်မှာညီတို့JSON format ပြောင်းချင်တဲ့အခါမှာလည်းဒီ After Effect ကိုသုံးနေပေါ့နော်ဒါ After Effect အသုံးပြုတဲ့ဟာတွေပေါ့နော်အဲ့ဒါမှာညီမကဒီနေ့ကပေါ့နော်ဒီပုံမှန်ညီမတို့ဒီ After Effect ကိုစသုံးနေဆိုရင်ပေါ့နော်စသုံးနေဆိုရင်ဒီtext animation လေးကစပြီးတော့စမ်းကြည့်ကြရပေါ့နော်အဲ့အတွက်ညီမဒီနေ့ကဒီ text animation လေးတွေပေါ့နော်fade in fade out ရယ်နောက်တစ်ခုကဒီ slide in တဲ့ရယ်ပေါ့နော်position ရွှေ့တဲ့ဟာပေါ့နော်ပြီးရင်ဇွန်းရင်ဇွန်းအောင်ပေါ့နော်အဲ့ဒီသုံးမျိုးလေးပေါ့နော် text animation လေးပေါ့နော်အဲ့ရလေးကိုနဲ့လုပ်ပြသွားမျိုးဟုတ်ဒီမှာဆိုညီမကအပါဖက်အဖိုးယူလိုက်မယ်အဲ့မှာညီမကဒီ composition အသစ်တစ်ခုယူလိုက်မယ်ပေါ့နော်အဲ့မှာကပုံမှန် landscape ပဲထားလိုက်မယ်ပေါ့နော်30နဲ့စက္ကန့်ကိုညီမ3စက္ကန့်စာလောက်ပဲထားလိုက်မယ် background ကတော့အမေရောင်ပဲထားလိုက်မယ်အဲ့မှာဒီ composition တစ်ခုရလာတော့နော်အဲ့မှာညီမဒီပထမဆုံးဟိုပါပေါ့နော်fade in fade out ပေါ့နော်fade in fade out ကိုညီမစာသားတစ်ခု text တစ်ခုရွှေ့လိုက်မှာပေါ့နော်တခြားဒီဟာတော့အရင်သုံးထားတဲ့အတိုင်းမပြောင်းတော့ဘူးနော်ဒါလေးကို align center နဲ့ရွှေ့အဲ့မှာညီတို့ fade in fade out ကိုကျွန်တော်တို့ opacity နဲ့ကစားပါတော့opacity နဲ့ကစားဆိုတော့ဒီမှာကညီတို့ time ပတ်နေကညီမအစောနာ3စက္ကန့်ရွေးခဲ့ပါနော်ဒီမှာ3စက္ကန့်ရှိရပါနော်အဲ့ဒါမှညီမဒီ00စက္ကန့်မှာစပြီးတော့ဒီopacity နဲ့ကစားမှာဆိုတော့ opacity ကို0%အရင်ထားမှာပေါ့နော်ပုံမှန် shortcut ကြီးကတော့ opacity ဆိုရင်t ပေါ့နော်တည်ထားရပေါ့နော်အဲ့ဒါမှညီမကဒီ00စက္ကန့်မှာopacity ကို0ထားလိုက်မယ်ပေါ့နော်0ထားပြီးတော့နောက်ထပ်ဒါဆို key frame တစ်ခုရတိုင်းပေါ့နော်အဲ့မှာညီမဒီရဲ့store web store web နှိပ်လိုက်ရင်နောက်ထပ်ဒါဆိုပထမရဲ့ key frame တစ်ခုရသွားပြီပေါ့နော်အမှနောက်ထပ် key frame တွေထည့်ချင်တဲ့အခါဆိုရင်ကိုထားချင်တဲ့ဒီအချိန်မှာပေါ့နော်ဥမာခုကညီမ0စက္ကန့်မှာက obviously 0ထားလိုက်တယ်ပေါ့နော်အဲ့မှာညီမ1စက္ကန့်လောက်ထိနည်းနည်းရွှေ့လိုက်ပါနော်
တစ်စက္ကန့်လောက်မှာညီမက obesity ကိုဝင်ထား100%အပြည့်ထားလိုက်မှာပေါ့နော်အဲဆိုရင်ညီမ key frame နှစ်ခုရသွားပြီပေါ့နော်ဒီကဆိုရင်ပထမ0စက္ကန့်မှာ0နဲ့ဒီ1စက္ကန့်မှာ100%အမှာ key frame တစ်ခုရသွားပြီပေါ့နော်အဲမှာဒီတိုင်းပဲဒါဒီဒီ1စက္2စက္ကန့်ထိကတော့100အပြည့်ထားပြီးတော့နောက်ဆုံး3စက္ကန့်အဆုံးပေါ့နော်3စက္ကန့်3စက္ကန့်အဆုံးမှာ obesity ကို0ပြန်ထားလိုက်မှာပေါ့နော်အဲဆိုရင်ညီမ key frame က3ခုရသွားပါอืม0စက္ကန့်မှာရယ်1စက္ကန့်မှာရယ်နော်3စက္ကန့်မှာရယ်ပေါ့နော်အာ key frame 3ခုထည့်လိုက်မှာပေါ့နော် key frame 3ခုထည့်ပြီးတော့ညီမ off နည်းနည်းအာ keep ease a လေးလုပ်လိုက်မှာအဲဆိုရင်ညီမတို့ဒီ play time ဆိုရင်သူကအဲပုံမှန်ညီမတို့ဒီဆက်ချင်းမှာ fade in နဲ့တက်လာပြီးတော့နောက်နည်းနည်းဒီလောက်ထိမှပြပြီးတော့3စက္ကန့်မှာမှိန်သွားပါတော့ဒါ fade in fade out တုံးတဲ့ဟာပေါ့နော်အဲဟုတ်လားအဲဆိုရင်နောက်ဒါ fade in fade out ပေါ့နော်နောက်တစ်ခုကကျတော့ညီမတို့ဒီposition ရွှေ့တဲ့ဟာပေါ့နော်ဒီစာသားကဘယ်ကနေတက်လာတဲ့ဟာပေါ့နော်အဲမျိုးဆိုရင်ညီမနောက်ထပ်ဒီဟာခဏမေးလိုက်နောက်ထပ် slide in တက်တစ်ခုယူလိုက်မယ်ဟိုslide in တက်မှာအာ position ရွှေ့မှာပေါ့နော် position ရွှေ့မှာဆိုတော့position ရဲ့ညီမတို့ shortcut key ကကျ P ပေါ့နော်မှာ P တခုရေးလိုက်တယ်အဲ့မှာညီမတို့ဒီမှာကအာ H ဝင်ရိုးရှိတယ်ဒါ Y ဝင်ရိုးရှိရပေါ့နော်အဲ့မှာဆိုရင်လည်းညီမတို့ကဒီကိုထားခြင်းနဲ့ဒါအချိန်ခုနက3စက္ကန့်ရှိရပေါ့နော်ဆက်စားချင်းထားခဲ့တဲ့ဟာအဲ့မှာမှာညီမ0စက္ကန့်ပေါ့နော်0စက္ကန့်မှာကမှာဘယ်ကနေဒီလိုမျိုးဝင်လာမှာဆိုတော့အာ H ဝင် U ကိုညီမနည်းminor နဲ့စုပ်လိုက်မှာပေါ့နော်ဟုတ်တယ်လားဆိုတော့အဲ့မှာဒီ0စက္ကန့်မှာညီမဒီသူ့ကိုဒီဘက်ထိတွန်းထားရပါတော့တွန်းထားပြီးတော့ store web နှိပ်လိုက်ရင် key frame တစ်ခုရလိုက်ပါတော့အဲ့မှာအမှာခုနကလိုပဲဒီ1စက္ကန့်လောက်မှာ1စက္ကန့်လောက်မှာမှာတစ်စက္ကန့်လောက်မှာကျတော့ညီမဒီစာသားကိုကျတော့အလဲပြန်ထားလိုက်မယ်ပေါ့နော်အဲ့ဆိုရင်သူကဆက်ချင်းမှာဆိုရင်ဒီဘေးကနေဝင်လာပြီးတော့မှတစ်စက္ကန့်ရောက်ရင်သူကအလဲပြန်ဖြစ်သွားမှာပေါ့နော်ဒါလေးကိုလို့ဆိုရင်အချိန်ကနေနေညီမ3စက္ကန့်ထားလို့ပေါ့နော်ပထမဆုံးဒီဆက်ချင်းမှာဒီ0နဲ့1စက္ကန့်ကြာမှာသူကဒီဘက်ကပြေးလာတဲ့ဟာပေါ့နော်ဒါက position ရွှေ့တဲ့ဟာပေါ့နော်စာသားကို အဲနောက်တစ်ခုကကျတော့ညီမဟိုဟာ zone in zone out ပေါ့နော်zone in zone out အာ zone in zone out ကလည်းပဲအစောနာနဲ့တူတူပဲပေါ့နော်မှာ zone in zone out ကညီမတို့ scale ကိုချုံတာချဲ့တာပေါ့နော်အဲ့မျိုးဆိုတော့သူ့ရဲ့ scale ဆိုတော့shortcut key က S ပေါ့နော်အဲ့မှာညီမကဒီဆက်ချင်းပေါ့နော်ဆက်ချင်း0စက္ကန့်မှာကဆက်ချင်းအသေးကနေကြီးလာမှာပေါ့နော်အဲ့လိုမျိုးဆိုတော့ညီမဒီဟာကိုအာ0ထားလိုက်မယ်ပေါ့နော်0ထားလိုက်မယ်အမှာ key frame တစ်ခုယူလိုက်မှာပေါ့နော်အဲ့မှာနောက်ခုတစ်စက္ကန့်လောက်မှာတစ်စက္ကန့်လောက်မှာကနည်းနည်းကြီးလိုက်မှာပေါ့နော်ပုံမှန်တဲ့နည်းနည်းပဲကြီးမှာဆို130ပဲထားလိုက်မယ်တစ်စက္ကန့်လောက်မှာ130ပြန်ထားလိုက်မှာkey frame နှစ်ခုရပါအဲ့မှာနောက်ဆုံးဒီတိုင်းပဲထားပြီးတော့ zone out အနေနဲ့ညီမ3စက္ကန့်ထိထားလိုက်မယ်
3 စက္ကန့်ရောက်မှနည်းနည်းပဲပြန်မူရင်းတိုင်းအသေးပြန်ချလိုက်မယ်အမှုဆွေအဲ့ဒါကပထမဆုံးအသေးကနေကြီးလာပြီးအကြီးကနေအသေးပြန်ဖြစ်တာပါနော်ဆိုရင်ဆုံးတော့ပါနော်ဟုတ်ဒီပထမဆုံးညီမတို့ဒီအဲစာဟိုဒီ After Effects သုံးနေဆိုရင်ဒီလိုမျိုး text animation တွေကစပြီးတော့စမ်းသုံးကြည့်ကြပါတော့အဲ့တော့ညီမကဒီနေ့ညီမလေ့လာထားတဲ့လောက်ဒါလေးကိုစမ်းပြီးတော့လုပ်ပြပေးပါပါနော်အဲ့မှာညီမတို့ကဒီနောက်ဆုံးဒီတစ်ခုညီမထုတ်လိုက်မယ်ပေါ့နော်အာ export ထုတ်တဲ့ဟာပေါ့နော် export ထုတ်တဲ့ဟာကကျတော့ဥမာအဲကိုထုတ်ချင်တာဥမာအာgif ဖိုင်ရချင်တာလားဥမာ MV4 ရချင်တာပေါ့နော်ကိုထုတ်ချင်တာပေါ့မူတည်ပြီးတော့ထုတ်လို့ရပါတော့။ညီမဒီရဲ့ဟာကိုဒီတစ်ခုလေးပဲထုတ်လိုက်တော့မှာပေါ့နော်။အဲ့တော့ညီမဒီ composition ထဲမှာဒီAdobe Media Encoder ဆိုပြီးတော့ရှေ့ပေါ့နော်။အဲ့မှာညီမတို့ကဒီထဲမှာပေါ့နော်သူရဲ့ format ပေါ့နော် format ကကိုထုတ်ချင်တဲ့ format ကိုရွေးလို့ရပါပေါ့နော်ဒီမှာပုံမှန်ပုံပဲဆိုရင် JPG တို့ PNG တို့MP3 တို့စသဖြင့်ပေါ့နော်အာ MIDI file တို့ပေါ့နော်အာ GIF file မျိုးပေါ့နော်အခုကကျောင်းညီမကဒီပြေးတဲ့ဟာအဲ့လိုမျိုးရောရချင်တဲ့အတွက်ဒီ animated case ဆိုတာပေါ့နော်အဲ့ဒါရွေးလိုက်ရပါတော့နောက်တစ်ခုကကျောင်းဒီက output format ကကျောင်းညီမတို့အာဖတ်တဲ့လမ်းကြောင်းပေါ့နော်ညီမ download တယ်မှာပဲခဏထားပြီးအဲ့မှာဒီတစ်ခုထုတ်မှာပေါ့နော်အဲ့မျိုးဆိုရင်ညီမဒီဘက်မှာဒီဟာ play button ရှက်ပါနော်သူက encode ထုတ်ပြီးပါမယ်ဒါဆိုရင်တို့ animated GIF file နဲ့ထုတ်တဲ့ဟာပေါ့နော်အာ export ထုတ်တဲ့ဟာလေးပေါ့နော်ဟုတ်အဲဒီနေ့ကတော့ဒီလောက်ပါတော့ကျေးဇူးများတင်ပါတယ်